但是我无论哪能去吃，像吃青菜干啥子嘛？但是我无论哪吃，我叫吃青菜来的，反正来熟了，就你呀的嘛。但是我无论哪，你吃不少少些些嘛瓜的，那卡里天干净了嘛？那些肥就没事。เอราก็ไปตาลุยเนี่ยสารมาไล่ลุยဖြစ်တယ်เนาะตรงนี้อ่ะตัดตามาพระดอกเล็กหายุงจีตั้วปีอาจารย์ก็ไปชินเอาไว้เนาะที่เชิงกูน้าเหล่บ้ามาสารนะยาจอกตัวเราก็คือตาชินเอาไว้เนาะผิดๆไปตาชินเอาไว้เนาะเอาลุในคาลาผิดဒါကြောင့်ဒီဝိညာဉ်တော်တကူမပါပဲနဲ့ဘာမှမဖြစ်နိုင်ဘူး။အဲ့တော့သာသနာ့သိတဲ့အတွက်ကြောင့်နောက်ဆုံးခဏကိုဘောလုံးကင်းဖြစ်ကိုတားလို့မရရင်တန်ရှင်တော်ဝိညာဉ်တော်ကိုအထင်မှားဘူးလို့ပဲ။ဘာကြောင့်လဲဆိုတော့ခဏဘောလုံးကင်းဘလောက်ပဲဖြစ်ဖြစ်ဝိညာဉ်တော်ပြည့်စုံခြင်းဝိညာဉ်တော်နှိရှင်းမရဘူးဆိုခဏတက်တာမှာတကူရှိနေတော့ဘာမှမရှိဘူး။ဆိုတော့အဲ့ဒါသူရအများနဲ့ပိတ်ကင်းသားစီတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ချက်ချင်းတခြားစိတ်ကောင်းလာတဲ့အစားရှောင်းပါရင်မလာခင်မှာဒီဝိညာဉ်နှိရှင်းလို့အော်ခြေခံပြီးပြချင်းမှာသံတော်ဘုရားတစ်ချင်းကိုပွားဝိညာဉ်မရှိတဲ့ကိုယ်ခန္ဓာကအသေးဖြစ်တယ်နော်ဝိညာဉ်ဆိုတာကသာရှင်သောဝိညာဉ်တော်ဖြစ်တယ်ခရစ်တော်ရဲ့ဝိညာဉ်ဖြစ်တယ်ဒါကြောင့်ခရစ်တော်ယေရှုကိုသူ့ရဲ့ဝိညာဉ်မှာပါဝင်နေရှိဖို့လာလို့ရတယ်နော်အကြောင်းလဲဆိုတော့ကျွန်တော်သူ့အခမ်းအနားလုပ်ပြီးတော့သူ့ကိုထိုင်စုံထိုင်ထားစင်ထားစင်ကျွန်တော်ကထိုင်လို့ရတယ်ဒါပေမဲ့ခွတ်တော့အသက်ဝင်လာလို့ရှိရင်ကျွန်တော်တို့ခွတ်တော့ထိုင်လို့ရတယ်ခွတ်တော့ကျွန်တော်ပြန်ထိုင်မှာဖြစ်တယ်ဟုတ်ရင်ဒီတော့အဲ့ဒါကြောင့်ကျွန်တော်ဝိညာဉ်တော်ဆိုတာကဘိုင်းတစ်ခုရဲ့ခံချက်မဟုတ်ဘူးနော်အဲ့ဒါခွတ်တော့ရဲ့ဝိညာဉ်ဖြစ်တယ်ခွတ်တော့ကိုချိန်ရင်သူ့ရဲ့ဝိညာဉ်ကိုကျွန်တော်ချိန်ရအောင်အဲ့ဒါမှာအသက်ရှိတယ်အဲ့ဒါကြောင့်ပထမအစိုးရအနေနဲ့တန်ရှင်တော်ဝိညာဉ်တော်ကိုချိန်ဖို့ကျွန်တော်လေ့လာတဲ့အခါမှာဒီတန်ရှင်တော်ဝိညာဉ်တော်၌ဗတ္တိဇံဆိုတာကယေရှုခရစ်တော်ဘုရားကိုယ်တော်ကိုပြောလို့ရတဲ့စကားဖြစ်တယ်သူရဲ့နောက်ဆုံးစကားဖြစ်တယ်နောက်ဆုံးမှာပုံစံမျိုးမျိုးရှိတယ်ခရစ်တော်ရဲ့နောက်ဆုံးကကားလိုက်ပေါ်မှာတက်ခင်သူ့ကိုယ်သူရန်သူလက်ကိုမှာအနန္တပြည့်စုံမှာဥပမာသူနောက်ဆုံးဆုတောင်းရတဲ့ဆုတောင်းခြင်းနော်ကားလိုက်ပေါ်မှာအသက်တော်ကိုဆုံးခံနေမှာသူပြောသွားတဲ့နောက်ဆုံးစကားတော်ပြီးတော့နောက်ဆုံးတစ်ခုကခရစ်တော်ပြန်ကောင်းမြင်ဖို့မတက်ချော်တော့ဒီမှာပြောတဲ့စကား။ဒါကြောင့်ဒီတာရှင်တော်ဝိညာဉ်တော်ဗတ္တိဇံဆိုတော့ခရစ်တော်ပြန်ကောင်းမြင်ဖို့မတက်ချော်တယ်လို့ပြောခဲ့တဲ့စကားဖြစ်တယ်။ဒါကြောင့်သာသိရေးကြည့်။ဥမာအားကဖခင်ပြည့်တဲ့ဒီကားလေးရှိရလို့ရခီးဝေးကိုသွားတော့မယ်ဆိုရင်သွားခါနီးစတဲ့ပထမတော့ပါတယ်မာလေးမြေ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 ပါပြီးတော့မှရေရှိထွက်ပြီးတော့မှကားပေါ်တက်ခါနေမှနောက်ဆုံးအရေးကြီးဆုံးလို့ထင်နေအောင်ပြောပါခဲ့တယ်။အာမင်။ဒါကြောင့်ဒါဖြစ်လို့ဘုရားမှာပြန်စကားဖြစ်တယ်။အဲ့တော့လူက24 46ကနေ49မှာထပ်မယ်။နောက်ကတယောက်ကသမာဓိဖြစ်တဲ့45ရဲ့ဟာရှိအဲ့ဒါကိုဖွင့်ထားမယ်။နော်။အဲ့တော့ဖတ်ကြရအောင်။ဤတော့ကျမ်းစာလာဤ။ဤတော့ခရစ်တော်ဒီခရီးတော်ရောက်တော့နေလိုက်တေချမထားရစင်း။ဟုတ်ပြီ။ကျောင်းကျောင်းရေခွေအပြင်းနောက်တရားနဲ့အပြစ်လွတ်ခြင်းတရားကိုယေရုရှလင်မြို့မှာစတော်လူမျိုးတကာတို့အားဟောပြောရတယ်။ခဏလေးနော်။နောက်တရားချင်းနဲ့အပြစ်လွတ်ခြင်းနဲ့နော်ဒီမှာခရစ်တော်ကိုယ်တိုင်နောက်တနဲ့ပတ်သက်ပြီးပြောပါမယ်။အပြစ်လွတ်ခြင်းနဲ့တွဲပါ။နောက်တမှာပါလို့အပြစ်လွတ်ခြင်းပြောရင်ကြောက်ဆန်ပါ့မယ်။ဆိုအဲ့ဒါလေးကိုမင်းတို့အားလို့တကဘာလုံးကမင်းတို့ဟောရမှာပါ။ဆက်ဖတ်မယ်။ရှုဒုတဲ့လို့ဒီလေဤအကြောင်းရာဤတက်တယ်ဖြစ်ကြ၏ဟုတ်ပြီငါကမေတော့ဤကတိရှိသည့်အတိုင်းသင်တို့၌ငါပြုအောင်ခမဲတော်ဘုရားသခင်ကနေပြီးတော့မှငါတို့ကိုပေးထားတဲ့ကတိရှိရဲ့ခမဲတော်ဘုရားရဲ့တတိတိုင်းကမင်းတို့ကလုံပေါ်ရလုံရအောင်မယ်တို့ဖြစ်၍သင်တို့ဒီကောင်းကင်ကတကိုးကိုမခံမိတိုင်အောင်ယေရုရှလင်မြို့၌နေကြအောင်မဟုတ်ဒါကြောင့်ကောင်းကင်ကနေတကိုးကိုမင်းတို့ခမဲတော်ဘုရားရဲ့ကတိပေးထားတဲ့အတိုင်းမင်းတို့ကလှုပ်ရှားရှိတယ်အဲ့ဒီတကူမင်းတို့ကအပေါ်မှာမကြောက်ရလားမရှိဂျေရုဆလင်မှာနေပါအောင်တဲ့ပြီးပါရဲ့နော်အဲတမန်တော်4:5တမန်တော်တို့
不是为这种目的呗，也就是棉花嘛穿不快呗，可没可没到一个地方，俺们里面一家花到五月，托不里到工，俺好表的片在那里家底下家里。哎，没弄几日水，没管你别弄上你家哦，俺可没老偏也表哥来个地点六十七，六十来个没弄上你家里，俺年轻嘛。个地道吃。好比三八三。个地道吃好么个，也有。要喊你爷奶不得生活费，等到地没家没米米，但是到我人到来不得生活，看人家里面有没当米。该，哎罗，没罗，要喊个爷奶，没罗我年轻比嘞，他们没罗没家庭嘛，但是到我人到来没罗年轻，比人看人没嘞，俺些嘛。早早没洗到嘞，等到阿爸到，但是到我人到生得到看，等到地的哥哥看人家爷，就是人家晚上月有两地是毛人地，年纪上大哦，俺一直在皮家里面糊没到。哎，俺的路没弄过嘛，但是到我人到，看没老皮家个地被他嘞，哎，没弄过，但是到我人到，要不来看没弄的哥哥看人家没，俺的看家嘛。Jerusalem, Judah, Bishamari, Bimidi, Sondai, and I at the Pitcher Lane. Yishukrita Piaga, Gongin Bungo, Tetua, Mapuagin, Tekaninilima, Dizagabu, Margaret, Pite. Tajamu, Paya, Payaneka, Tay, a Yishi, the Zagabu, Pitis, Lajo, Nale, Yao, Amen. Not to Apollo Margaret, no? Diana could help you be Margaret, I hope, you know? All over to Margaret and Yapite. Pido Ma, Sinajia, Kamelo to Norugu.对呀，这地看偏偏都看他嘞。哎，你好，我过夜今年过夜算了呢，我六六亚没得钱呢，对。然后不要的听到天地了。好的嘛啦，那地方地的话要不然他就就搬路、爬路、伢路，他搞个地皮那路啊，就就 self representative 的事了，那阿拉哩。เป็นแต่ติ่งเส้นตัวพิสิทธิ์ตัวไรย้อนในกิจสายเลยกรมนี้เนี่ยพิสิทธิ์กองกองเนี่ยพี่บอกว่าตัวกุฏาวันปีท่าเป็นแต่ติ่งแต่ติ่งเส้นตัวนี้มาไล่ดีตรงมาด้วยว่าในกิจสาระเหนื่อยในกิจสารยูยูอุดมที่เรามาเหนื่อยพี่อาทิตย์เอวิกิลีฮอบุกิจสารมาจันโรอุณหภูมิยานเนี่ยกูย่าทะเลทีกิลีเนี่ยจันโรฮอนายเนี่ยสุดชิ้นเอลูพี่ลูออมยินจ้าก็ทั้งสิ่งเราคุณตะกบาลุพี่ยามพี่ดีบอกเนาะสำหรับสาระอะไรยังจับได้ขึ้นมาดีดูหัวยาวมาสำหรับอันนี้มาคือเราก็ได้จ้าขานี้มาเปลี่ยนเลยจ้ายี่ชีเลยจ้าแล้วดูเดียดเช็คจ้ามาเลยสุดคือเราพยายามก้องยิ้มมาได้จ้าตัวเลยขามาเลยเนาะยี่กูอาลุงสุดบองอายับง่ายมาฆ่าลูกนี่เรามันมีใจเลยเนาะเอร่าก็อาคมาก็เรียนดูโอวาลัสอาคันจิเซนงาเรมาชิแต่เงี้ยก็รู้ฉันว่าไอ้ที่เขียนมาเนาะที่จะฉันว่ามีความมีฉันว่าที่เนี่ยมายี่ท่าอ๋อว่าดีมากดีมากเงี้ยชอบชอบดีเนาะ